ကဲအားလုံးပဲဒီနေ့ကျွန်တော်ကိုမျိုးကြီးရဲ့ညွှန်လင်းချက်မဲ့တစ်ချက်မှပါရှိတဲ့ဆိုလိုလေးကို tutorial လုပ်ပေးမှဖြစ်ပါတယ်ဆိုတော့ဒီဆိုလိုလေးကပေါ့နော်ဆရာချက်က harmonic တွေကိုဝေးဆဆာနဲ့ melody ကြလေးဖန်တီးထားတယ် sequence descendant နဲ့အရင်ကောင်းတယ်ပြီးတော့ arpeggio ပေါ့နော်ရှင်းရှင်းလေးနဲ့ထိထိရောက်လေးတီးပါတဲ့ဆိုလိုလေးပေါ့နော်ဆိုတော့ပထမဆုံးကျွန်တော်တို့သူ့ရဲ့ key ကတော့ D ပေါ့နော်key B minor လို့ပြောလို့ရပါတယ် B minor pentatonic position မှာစတီးမယ်ဒီထဲမှာရှိမယ်ပေါ့နော်ဆိုတော့ဒီ position ထဲမှာနံပါတ်2ကျိုးရဲ့30ခွက်ကို bending ဆောက်တော့မယ်ပြီးရင် release လုပ်မယ် release လုပ်တဲ့ခါကျရင်ညာဘက်လက်က picking harmonic လေးပါမယ်ပြီးရင်နံပါတ်2ကျိုးရဲ့10ခွက်ကိုတီးမယ်ပြီးရင်နံပါတ်2ကျိုးရဲ့ခွန်10ကို hammer on pulling offပြီးရင်နံပါတ်3ကျိုးရဲ့6ခွက်နံပါတ်3ကျိုးရဲ့9ခွက်ပြီးတော့ကျွန်တော်တို့နံပါတ်3ကျိုးရဲ့6ခွက်ကို full band တွန်းမယ်ပြီးရင်ခုနလိုပဲ picking harmonic နဲ့ release လုပ်မယ်ပြီးရင်နံပါတ်9ခွက်ကိုပြန်တီးမယ်3ကျိုးမှာပြီးရင်နံပါတ်9ကိုပြန်တီးမယ်3ကျိုးမှာပဲပြီးရင်နံပါတ်9ခွက်3ကျိုးကို harmonic လေးနဲ့ bending လေးဆွဲလိုက်မယ်အဲဆိုတော့ harmonic ပေါ့နော်အနေတီးမယ်ဆိုရင်ဒီကျွန်တော်ဒီ3ကျိုးမှာတီးခဲ့တဲ့ဒီပုံစံမျိုးကိုပဲအပေါ်4ကျိုး5ကျိုးဆက်တီးပါမယ်နော်4ကျိုး5ကျိုးလဲအဲ့တိုင်းပဲအဲ့ကွက်ထဲမှာပဲပြီးရင်နံပါတ်5ကျိုးရဲ့5ကွက်နံပါတ်5ကျိုးရဲ့9ကွက်ဆိုတော့ဒါလေးရမယ်ဒါပြီးလို့ရှိရင်နံပါတ်6ကျိုးရဲ့5ကွက်ကနေ9ကွက်ကို slide ဆွဲမယ်ပြီးတဲ့ခါကျရင်ဒီကနေဒီမှာကျွန်တော်ဆက်တော့ပါနော်ဒီ5ကွက်6ကျိုးကနေပဲဆက်သွားမယ်9ကွက်ကိုသွားမယ်နောက်ကခါကျတော့ဒီဆွေးရတဲ့ခါမှာနံပါတ်5ကျိုးရဲ့5ခုကိုတီးမယ်ပေါ့နော်ပြီးရင်နံပါတ်9ကွက်ကနေ9ကွက်ကို5ကျိုးမှာ slide ဆွဲမယ်ပြီးရင်နံပါတ်4ကျိုးရဲ့9ကွက်ကိုတီးမယ်ဆိုတော့ပြီးရင်နံပါတ်3ကျိုးရဲ့9ကွက်ကိုတီးမယ်3ကျိုးရဲ့6ကွက်မှာ bending လေးနဲ့9ကွက်ကိုပြန်သွားမှာပေါ့နော်3ကျိုးရဲ့6ကွက်ကနေ bending ရင်တွန်းမယ်ဆိုတော့လေးရမယ်ပေါ့နော်ပြီးရင်ကျွန်တော်တို့3ကျိုးရဲ့6ကွက်ကနေတော့မှတက်ကလေးလေးနဲ့3ကျိုးရဲ့7ကွက်ကို slide ဆွဲမယ်ပြီးရင်2ကျိုးရဲ့10ကွက်ကိုတီးမယ်ဆိုတော့ဒီအရှိပိုင်းနဲ့ပြန်ပေါင်းတီးမယ်ဆိုရင်ပြီးရင်ကျွန်တော်တို့ဒီဘက်ကို save slide ဆိုအောင်ပါနော်နံပါတ်17ကွက်3ကျိုးကနေပြီးတော့မှနံပါတ်16ကွက်3ကျိုး slide ဆွဲမယ်ပြီးရင်နံပါတ်19ကွက်2ကျိုးမှာ bending full band တိုးမယ်ပြီးတစ်ခါလေး release ခါလေးချမယ်ပေါ့နော်ပြီးရင်15ကွက်2ကျိုးမှာတီးမယ်အဲဆိုတော့ဒီအရှိကနေပေါင်းတီးမယ်ဆိုလို့ရှိရင်ပြီးရင်ဒီနံပါတ်2ကျိုး19ကွက်ကိုပြန်တီးမယ်ပေါ့နော်ဘယ်လိုပုံစံမျိုးပေါ့နော်အနေပြီးမယ်ဆိုရင်
ကျွန်တော်ဒီမှာပေါ့နော် access node အပါလေးပေါ့နော်အဲ့ကောင်ကြတော့ကျွန်တော်နံပါတ်14ကွက်3ကျူမှအရင်တီးမယ်ဒါလေးဖွားလေးပေါ့နော်ပြီးရင်နံပါတ်1ကျူရဲ့18ကွက်ကိုဖူပန်းတွတ်မယ်နှစ်ချက်ပြီးရင်14ကွက်ကို slide ဒီ sorry ဒီ banning release လုပ်ပြီးရတယ်တခါရတော့မယ်ပေါ့နော်ပြီးရနဲ့17ကွက်ကိုတခါရတီးမယ်ဆိုတော့ဒီ ready မယ်ဆိုလို့ရှိရင်လိုမျိုးရမယ်ပေါ့နော်ပြီးရင်ကျွန်တော်နောက်တစ်ခုကျတော့ E minor position ပေါ့နော်ဒီ key စီစဉ်မှာ E minor position ဒီထဲမှာပေါ့နော်နံပါတ်9ကွက်10ကွက်9ကွက်10ကွက်ကိုလက်ကို၄ချောင်းထားလိုက်ပေါ့နော်အဲ့ဒါကိုမှကျွန်တော်တို့ကဘယ်လိုတီးမလဲဆိုလို့ရှိရင်နံပါတ်2ကျိုးရဲ့10ကွက်ကနေစတီးမယ်ပြီးတာနဲ့ E minor position ထဲမှာရှိတဲ့နံပါတ်5ကျိုးနံပါတ်9ကွက်ကစတီးမယ်တီးတဲ့အခါမှာဒီအောက်ကတစ်ချက်ကိုပတ်မြင့်မပေါ့ပေါ့နော်ပြီးရနဲ့ပုံမှာလက်ဖက်နှောက်လေးနဲ့ပတ်မြင့်ထားပြီးတော့မှနော်ဆင်းလိုက်ပေါ့နော်ဒီ E minor position ထဲမှာရှိတဲ့နံပါတ်5ကျိုး9ကွက်နံပါတ်5ကျိုး9ကွက်နံပါတ်5ကျိုး10ကွက်ပေါ့နော်ပြီးရနဲ့ E minor arpeggio ဆင်းမှာပေါ့နော်ပြီးရင်နံပါတ်4ကျိုးရဲ့9ကွက်ဒီနံပါတ်3ကျိုးရဲ့9ကွက်နော်ဟုတ်ပါနော်ပြီးရင်နံပါတ်2ကျိုးရဲ့9ကွက်ကနေပြီးမယ်ပြီးရနဲ့နံပါတ်2ကျိုးရဲ့10ကွက်အဲ့ဆိုတော့ဒီမယ်ဆိုရင်ပြီးရင်ကျွန်တော်တို့ဒီမှာပေါ့နော်လက်တန်းကနံပါတ်1ကျိုးရဲ့10ခွဲပေါ့နော်အဲ့ကနေဒီမှာ pulling off နံပါတ်9ခွက်ကိုသွားမယ်1ကျိုးမှာပဲပြီးရင်2ကျိုးရဲ့10ခွက်ကနေ2ကျိုးရဲ့9ခွက်ကို pulling off သွားမယ်ပြီးရင်ကျွန်တော်တို့2ကျိုးရဲ့10ခွက်ကနေပြီးတော့မှ2ကျိုးရဲ့9ခွက်ကိုသွားမယ်ပြီးရင်10ခွက်ကို9ခွက်ကို10ခွက် sorry 10ခွက်ကိုပြီးမယ်ပြီးရင်9ခွက်ကို pulling off ဆက်မယ်နေပြီးရင်အဲ့တော့ခဏ E minor position နဲ့ပြန်ပေါင်းတီးမယ်ဆိုရင်ဒါပြီးသွားတဲ့ခါကျရင်ကျွန်တော်တို့ကဒီဘက်က E minor position တော့မှာပေါ့နော် E minor position တစ်ခုရှိတယ်နံပါတ်7ကိုကနေ4ချောင်းပေါ့နော်လက်4ချောင်း7 73 74 15ပေါ့နော်ဆင်းလိုက်ထားရမယ်အဲ့ဒါမှကျွန်တော် E minor position တိုင်းဆင်းသွားရုံပဲအဲ့ဒါကနံပါတ်4ကျိုးရဲ့14ကွက်နံပါတ်3ကျိုးရဲ့12ကွက်နံပါတ်2ကျိုးရဲ့12ကွက်ပြီးရင်နံပါတ်2ကျိုးရဲ့15ကွက်ကိုတော့မယ်နော်ဒီလိုပေါ့နော်ပြီးရင်ကျွန်တော်တို့ဒီလက်တန်လေးကနေ slide ဆွဲရမယ်ဘယ်လိုဆွဲရလဲဆိုရင်နံပါတ်7ကိုပေါ့နော်နံပါတ်2ကျိုးရဲ့7ကို slide ဆွဲရမယ်ပြီးရင်နံပါတ်1ကျိုးရဲ့14ကွက်1ကျိုးရဲ့15ကွက်1ကျိုးရဲ့19ကွက်အဲ့ဆိုတော့ဟုတ်ပြီနော်ပြီးရင်ဒီမှာဆုံးရတယ်ပေါ့နော်နံပါတ်18ကွက်တစ်ကျိုးမှာဆုံးရတယ်ပေါ့နော်ပြီးရင်19ကိုသွားမယ်အဲ့တစ်ကျိုးမှာပဲပြီးရင်ဒီလိုမျိုး slide လေးနဲ့လက်စားတက်တဲ့ပုံစံလေးပေါ့နော်ဟုတ်ပြီပြီးရနဲ့နံပါတ်5ကျိုးရဲ့10ကွက်နံပါတ်5ကျိုးရဲ့12ကွက်5ကျိုးရဲ့14ကွက်ခဏလိုပဲဒီအပေါ်5ကျိုးကိုကြတော့ဖန်ပြတင်နေတီးမြေပေါ့နော်
ဟုတ်ပြီနော်ပြီးရင်စနစ်ကွက်မှာပဲ၄ကျိုးနဲ့၃ကျိုးကိုအစင်းလိုက်တီးမယ်ပေါ့နော်ပြီးရင်နံပါတ်3ကျိုးရဲ့14ခုကနေနံပါတ်3ကျိုးရဲ့16ခုကို slide ဆွဲရမယ်ဟုတ်နော်ဆိုတော့ပြီးတာနဲ့အောက်ကနံပါတ်2ကျိုးရဲ့15ခွက်နံပါတ်2ကျိုးရဲ့19ခွက်ပြီးရင်နံပါတ်1ကျိုးရဲ့15ခွက်နံပါတ်1ကျိုးရဲ့19ခွက်အဲ့ဆိုတော့ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ကဒီမှာပေါ့နော် 3 number string ကိုကျွန်တော်တို့ကအမြန်တီးတာပေါ့ triplet fee ပေါ့နော် triplet ပုံစံနဲ့တီးမယ်ဒီလိုမျိုးပေါ့အဲ့ဒါက position ကဘယ်လိုလဲဆိုလို့ရှိရင်နံပါတ်19ခွက်19ခွက်15ခွက်တစ်ကျိုးမှာပဲနှစ်ကျိုးလည်းအတူတူပဲအဲ့ဒါကိုနေတီးမယ်ဆိုရင်ဟုတ်ပြီနော်ဒါပြီးသွားတဲ့ခါကျရင်ကျွန်တော်တို့ဒီမှာနံပါတ်22ခွက်ပေါ့နော်22တစ်ကျိုးမှာပဲ22 21ပြီးရင်19ပြီးရင်နံပါတ်2ကျိုးရဲ့22 18 19ဟုတ်ပြီနော်sorry 22 10 19ဒီမှာက22 21 19ဒီမှာက22 10 sorry 22 20 19အဲ့ဆိုတော့ဒီရှိဟာနဲ့ပေါင်းတိမယ်ဆိုရင်ပြီးရနဲ့နံပါတ်24ခွက်မှာဖူပန်းပြီးရင်အဲ့တော့24 22ကိုလိုပုံစံမျိုးပေါ့နော်ဆိုတော့အရှိရဒီ email နဲ့ position နဲ့စတီးမယ်ဆိုလို့ရှိရင်ဟုတ်အဲ့ဒါလိုပုံစံမျိုးဖြစ်မှာပေါ့နော်အဲ့နည်းမြန်တီးမယ်ဆိုရင်တော့မလေးရမှာပေါ့နော်ပြီးကျွန်တော်တို့ဘယ်တော့မလဲဆိုလို့ရှိရင်ဒီမှာ picket slitter ကိုကျတော့ခါနဲ့ bridge နဲ့တီးနေပါတော့အခုဒီနာအပစ်ရောတဲ့ခါမှာကျွန်တော် neck လေးချင်းလိုက်မယ်အဲ့ဒါကိုဘယ်လိုတီးလဲဆိုလို့ရှိရင်နံပါတ်ဒီပထမတစ်ခုက A ပေါ့နော်စနစ်ကွက်ကတော့ A ပေါ့နော်14ကွက်မှာ2 3လေးကိုလက်ညှိုးနဲ့ထားလိုက်နံပါတ်1ကျိုးရဲ့18ကွက်မှာလက်တန်းထားလိုက်အဲ့ဒါကိုအဲ့လိုသွားတာပေါ့နော်အဲ့တော့ခန့်မြန်ပြီးတော့ပြီးရင် G ဒီ position တိုင်းကိုပဲ G ကိုရွှေ့သွားမယ်နံပါတ်1ကျိုးရဲ့15ခွက်ပြီးရင်နံပါတ်2 3 4ကျိုးက12ခွက်မှာဟုတ်နော်ဟုတ်ပြီနော်ဒါပြီးသွားရင်ကျွန်တော်တို့ကဒီနံပါတ်1ကျိုးရဲ့14ခွက်ပြီးရင်15ခွက်ကိုတီးမယ်ဆမ်းမထုတ်ကြတာပေါ့နော်ပြီးရင်နံပါတ်2ကျိုးရဲ့16ခွက်ပြီးရင်နံပါတ်2ကျိုးရဲ့15ခွက်နံပါတ်2ကျိုးရဲ့14ခွက်ပြီးရင်အဲ့16 15 14ကိုပြန်တီးမယ်ပြီးရင်နံပါတ်3ကျိုးကိုသွားမယ်3ကျိုးမှာကျတော့16 14 12ပြီးအဲ့3ကျိုးအတိုင်းပဲ4ကျိုးသွားမယ်ပြီးရင်နံပါတ်5ကျိုးဆက်သွားမယ်အဲ့တိုင်းပဲ sorry ဒီမှာကြတဲ့ခါကျတော့မဆုံးလာပြီးရင်စနစ်ကမှဆုံးလာပြီးရင်နံပါတ်10ကိုဆက်သွားမယ်ပေါ့နော်5ကျိုးမှကြတော့ပြီးရင်နံပါတ်4ကျိုးရဲ့စနစ်ကိုသွားမယ်ပြီးကျွန်တော်တို့ဒီနံပါတ်ဒီ10ဖြစ်ဖြစ်17ဖြစ်ဖြစ်ပေါ့နော်ကိုအဆင်ပြေနေရနေတော့မှနံပါတ်73ကိုနံပါတ်2ကျမှ slide ဆွဲမယ်
ဆိုတော့ sorry နည်းနည်းလေဆိုတော့ကျွန်တော်တို့ဆိုလိုနေတိကြည့်မယ်ဆိုလို့ရှိရင်ဒီ E minor နောက်ကဟာနေတိမယ်ပေါ့နော်sorryရမယ်ပေါ့နော်ဆိုတော့ကျွန်တော်တို့အမြန်တီးကြည့်မယ်ဆိုရင်တစ်ခုလုံးပေါ့နော်အမြန်တီးမယ်ဆိုရင်ကြတော့အမြန် sorry နေတီးမယ်ဆိုရင်တော့အားလုံး like တီးပြီးတော့မှသင်ပြကြပါစေကျွန်တော်ဒီ video file အောက်မှာလည်း tab လေးကျွန်တော် free link ချထားပေးပါမယ် thank you ပါ